အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ကိုက်လန်ကိုခရုစီလေးနဲ့ကြော်စားပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော် ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ရှင်စီထည့်ပြီးသွားရင်တော့ကျမစားထည့်ပါတယ်နော်စီလေးနည်းနည်းပူလာပြီဆိုရင်တော့ဘာလို့ဆိုဒီကိုက်လန်ကိုစိမ့်အောင်ပေါ့နော်စားလေးအရင်ထည့်ရပါတယ်ရှင်ပြီးသွားရင်တော့ကျမကြက်သွန်ပြူထည့်ပါတယ်ရှင်ကြက်သွန်ပြူလေးတွေကိုနည်းနည်းလေးရဲပြီးတော့မှုေးလာတဲ့အထိမှုေးပေးပါမယ်နော်ဒါလေးကတော့လောလောကူရိုးရိုးရှင်းရှင်းပါပဲပြီးသွားရင်တော့ကျွန်မကိုက်လန်ထည့်ပါရှင်အသီးရွက်ကြော်လေးတွေကလည်းကြော်စားပါတယ်เนาะကျန်းမာရေးအတွက်ပေါ့เนาะတပတ်မှာအများကြီးမစားဘူးဆိုရင်တော့3ရက်လောက်ကတော့အသီးရွက်ကြော်စားသင့်ပါတယ်ရှင်ပြီးသွားရင်တော့ကျမတို့ဟိုဘက်ဒီဘက်လေးတွေပေါ့နော်မှွေပေးပါမယ်ပြီးသွားရင်တော့ကျမခရုစီထည့်ပါရှင်နည်းနည်းလေးကျမမှွေပြီးပြီစီနဲ့နည်းနည်းလေးနှံ့သွားပြီဆိုရင်တော့ကျမခရုစီထည့်လိုက်ပါရှင်ခရုစီလေးထည့်ကြောဆိုင်ကိုက်လန်စားကောင်းပါတယ်เนาะအသားတွေဘာတွေမပါလဲသူ့ဟာနဲ့သူစားလို့ကောင်းပါတယ်ရှင်ဒီတော့တေချာလေးပေါ့เนาะမှန်အောင်ဝေပေးပါမယ်ရှင်နည်းနည်းလေးတော့ကြော်ပေးရပါတယ်เนาะကျမကတော့တအားကြီးစိမ့်တာမကြိုက်တဲ့အတွက်နည်းနည်းအချိန်ပေးပြီးကြော်ပါရရှင်စိမ့်စိမ့်ကြိုက်တဲ့လူကတော့လည်းခဏကြော်ပြီးချလိုက်လို့ရပါတယ်နော်အမကြတော့နည်းနည်းလေးဒီနူးတဲ့ဘက်ကိုပေါ့နော်ပိုကြိုက်တဲ့အတွက်နည်းနည်းအချိန်ကြာလေးကြော်ပါရရှင်အရသာအချိုမှုတ်ထည့်ပါမယ်နော်စောစောစားထည့်ပြီးသွားပြီဖြစ်တဲ့အတွက်အချိုအတွက်ကိုအချိုမှုတ်ကလေးထည့်ပါရရှင်အဲ့တော့ကိုက်လန်သူကရေဆေးထားပြီးတော့ရေတော့စစ်ထားတာပဲပေါ့နော်ဒါပေမဲ့ရေလေးနည်းနည်းထွက်တဲ့အတွက်သူ့ရဲ့ရေလေးနဲ့ပဲပေါ့နော်ဒီကိုက်လန်မူးအောင်ပေါ့ကျွန်မအချိန်ကြာလေးကြော်ပေးပါရရှင်သူ့ရဲ့ရေလေးတွေကိုပေါ့နော်နည်းနည်းလေးခန်းအောင်ကျွန်မဘေးလေးတွေကိုဖယ်ပြီးတော့ရေခန်းအောင်နည်းနည်းလေးတည်ပါရရှင်ရေလေးခန်းသွားပြီဆိုတော့ကျွန်မပြန်ပြီးတော့ဝေပေးပါမယ်နော်ချိန်တော်တော်ကြာစစ်ထားရင်တော့ရေအလောက်ကြီးမထွက်ပါဘူးရှင်ကျမကတော့အချိန်မကြာတဲ့အတွက်ရေလေးနည်းနည်းထွက်တာပါနော်ခုဆိုရင်တော့အရသာကောင်းမွန်တယ်ထမင်းစားလို့လည်းကောင်းတယ်ကိုက်လန်ဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်